ီးခဲ့တဲ့သတင်းဘက်ကပဲကြားနေတဲ့လူတွေအကြောင်းပြောခဲ့ပါတယ်ဓမ္မနဲ့အရမကိုခွဲခြားနိုင်ပါလျက်နဲ့ခေဆိုးခိပြည့်ကြီးတဲ့မှာကြီးပွားဖို့စီးပွားရှားနေသူတွေလဲပါရပါဗျာရိုးသားတဲ့လူတွေခိုးဆားတဲ့လူတွေကသူတို့ပိုင်နာကိုပို့ပြီးနှမျောကြတာကိုအဲနိုင်ငံရေးဆိုတာလောကီပါရာဇိကလူမျိုးအာဏာရှင်တွေမှိုင်းတိုက်ထားတဲ့နိုင်ငံမှာဒေါ်လာရေးဆိုတာကလည်းပါနာတိပါဒံအသစ်လို့ပြုတ်ဟစ်ပြီးကြားနေကြတဲ့လူတွေလဲပါသေးတယ်ဗျအဲ့ဒါလိုလူတွေရှိနေလို့ပဲအာဏာရှင်တွေကအကွက်ရွှေ့လို့ကောင်းနေတာပါနောက်ပြီးနိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုစတင်ကျင့်သုံးတော့မှာဖြစ်ကြောင်းစစ်ကောင်စီကမနေ့ကကြေညာလိုက်ပါတယ်2010ကလေးကစစ်ကောင်းဆောင်ဟာဗိုလ်ချုပ်မှုကြီးတန်းရွှေလက်မှတ်ရေးထိုးပြဋ္ဌာန်းခဲ့ပြီးအသက်ပြည့်တဲ့နိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ဒီဥပဒေမှာအမျိုးသားတွေဆိုရင်အသက်18နှစ်ကနေအသက်35နှစ်မပြည့်ခင်အထိသတ်မှတ်ထားပြီးအမျိုးသမီးတွေဆိုရင်အသက်18နှစ်ကနေအသက်28နှစ်အထိသတ်မှတ်ထားပါဗျ။ဒီတိုင်းဆိုရင်တော့ဂျားနေရောဂျားညက်ရောဂျားချောင်ရောပစိုးတမိန်ချွတ်ပြီးဘောင်းမီဝွေရကိန်းဆိုက်ပြီးပေါ့နိုင်ငံရေးတော့ဝါသနာကိုမပါဘူးဆိုသူတွေခုတော့တနတ်ကန်ရတော့မယ်ဒီလိုပြောလို့ကျွန်တော်ကဝမ်းသာနေတာမဟုတ်ပါဘူးအာဏာရှင်တွေရဲ့တရုတ်တကံကိုမှန်မှန်ကန်ကန်မမြင်နိုင်ခဲ့ကြတာမြင်ပါလေနဲ့ကို့မထီတော့အပေါ်အောက်ဘေးဘီမကြည့်ပဲနဲ့မျက်နှာလွှဲနေကြသူတွေကြောချခံရပြီလို့ထွေးမိတာပါပဲဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတက်မြောက်သူဒါမှမဟုတ်အခြားပညာရပ်တစ်ခုခုနဲ့အသက်မဝမ်းကြောင်းနေတဲ့သူတွေဖြစ်ရင်စစ်မှုထမ်းရမယ့်အသက်ပိုင်းခြားကိုအမျိုးသားဖြစ်ရင်အသက်18ကနေ45နှစ်အမျိုးသမီးဖြစ်ရင်အသက်18နှစ်ကနေ35နှစ်လို့သတ်မှတ်ထားပါဗျ။စစ်မှုထမ်းကာလအဖြစ်စစ်တပ်မှ2နှစ်အထိတာဝန်ထမ်းဆောင်မှာဖြစ်ပြီးစစ်ကောင်စီကစစ်မှုလက်မှုပညာသင်တွေအဖြစ်ဆင့်ခေါ်ခံရသူတွေဆိုရင်တော့3နှစ်အထိစစ်မှုထမ်းရမယ်လို့သတ်မှတ်ထားပါဗျ။နိုင်ငံတော်အရေးပေါ်အခြေအနေဖြစ်ရင်တော့စစ်မှုထမ်းကာလကို9နှစ်အထိတာဝန်ထမ်းဆောင်ရမယ်လို့ဥပဒေမှာပြဋ္ဌာန်းထားပါဗျ။ဒါအပြင်သာသနာဝန်ထမ်းနဲ့အိမ်တော်သားအမျိုးသမီးတွေကိုလက်အင်ကာတစ်ခုခုအမြဲတမ်းမတန်ဆွမ်းသူတွေကျန်းမာရေးအဆင့်မမီကြောင်းစစ်တပ်ထောက်ခံချက်ရထားသူတွေပြည်သူစစ်မှုထမ်းစင့်ခေါ်ရေးဗဟိုအဖွဲ့ကအမိန့်ထုတ်ပြန်လို့ကင်းလွတ်ခွင့်ပြုထားသူတွေကတော့စစ်မှုထမ်းဖို့ကင်းလွတ်ခွင့်ရသူတွေဖြစ်ကြောင်းဥပဒေမှာဆိုထားပါဗျ။စစ်မှုထမ်းဖို့စင့်ခေါ်ခံရသူတွေကတာဝန်မထမ်းဆောင်ပဲအကြောင်းပြညှင်းဆုံနေမယ်ဆိုရင်ထောင်ဒဏ်9နှစ်အထိပြစ်ဒဏ်ချမှတ်သွားမယ်လို့ဥပဒေမှာပြဋ္ဌာန်းထားပါတယ်ခင်ဗျာနေပါဦးဗျာအခုကြမှာပဲစစ်မှုမထမ်းမနေရဆိုတာကြီးကိုအသက်သွင်းဖို့ကြိုးစားရအောင်ဘယ်နိုင်ငံနဲ့စစ်ဖြစ်နေလို့လဲဘယ်နိုင်ငံကလာပြီးကျူးကျော်နေလို့လဲဆရာဦးကြည်မြင့်စကားနဲ့ပြောရရင်အကျိုးအမြတ်ကြောင့်ရောက်လာတဲ့နိုင်ငံတချို့ကိုတော့ပြေးပြီးတော့အလေးပြုနေရတဲ့စိတ်အုပ်စုပါကန့်သက်ထားလိုက်တဲ့အသက်တွေကလည်းလူငယ်ဘဝတွေကိုရိုက်ချိုးပြီးနိုင်ငံအနာဂတ်မျိုးတုံးမဲ့အပေါက်ပြကျမ်းမာရေးကြောင့်ပညာရေးကြောင့်ဆိုတော့လေခစ်တာပဲကင်းလွတ်ခွင့်ရပြီးအသက်မီသေးရင်ပြေးမလွတ်တဲ့ထူးခြားဆန်းပြားဥပဒေကြီးလိုပဲဆိုရပါမယ်ကဲတေတုံညာနှစ်ခွန်စစ်စီနောက်ပိုင်းဘာတွေဖြစ်လာသလဲချင်းပြည်နယ်ပလောဝဒေသကစစ်ကောင်စီတပ်သား298ယောက်ဟာဇန်နဝါရီလ18ရက်ညနေ4နာရီအချိန်မှာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်လောက်လိုက်ခိုင်ဗန်တောက်ဘန်ကာရွာကိုထွက်ပြေးခိုးလုံလာကြတယ်လို့မီဇိုရန်သတင်းတွေမှရေးသားဖော်ပြထားပါတယ်မီဇိုရန်ပြည်နယ်ဘာဘာကျေးရွာတစ်ဖက်ကမြန်မာနိုင်ငံဘက်အချမ်းမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တို့တိုက်ပွဲအပြင်းထန်ဖြစ်ပွားရာကနေထွက်ပြေးလာကြတဲ့စစ်သားတွေဖြစ်ပြီးအာသာရိုင်ဖယ်တပ်ကကူညီဆောင်ရွက်ပေးနေတယ်လို့မီဇိုရန်သတင်းရင်းမြစ်ကဆိုပါတယ်ပြောလိုက်ရင်ခင့်မိတဲ့တက်မတော်ဆိုတဲ့စကားလုံးကိုပါဇက်ထဲကမချဘူးတကယ်တမ်းကျတော့ခင့်မိုံနေမှာကဘူးခင့်ရှိပြေးနေအောင်ဇိမ်ခံနေကြတာကစစ်ဗိုလ်ချုပ်ကြီးတွေအတိုင်းဝိုင်းပါပဲလက်နဲ့ချဖမ်းမိထွက်ပြေးဆိုတဲ့အောက်ခြေတပ်သားတွေကိုကြည့်လိုက်ပါစစ်သားယုံမှမပေါက်တော့တာပဲဗျာတိုင်းပြည်ကာကွယ်ဖို့မပြောနဲ့သူတို့ကိုကြည့်ပြီးစိတ်တက်ကိုကြလာတဲ့ပုံမှန်တွေပါဒါပေမဲ့
ပခိုးမဝကျေဝင့်ကိုရွှေအစ်စ်နဲ့လှောက်ထားတဲ့ဘိုးချုပ်ကြီးများကြတော့တိုင်းပြည်ရောပြည်သူလူထုရောအောက်လက်ငယ်သားတွေအပေါ်ရောမျက်နှာပြောင်တိုက်နှွန်းလာပါလေဗျာ မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မှာစစ်ကောင်စီတပ်သားတွေနဲ့အေအေတပ်ဖွဲ့တွေဖေဖော်ဝါရီလ၄ရက်နေ့မနက်ပိုင်းကတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြန်မာနေသားဆောင်ရဲတပ်ဖွဲ့ BGB ကရဲတပ်သား14ဦးထပ်မင်းနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုထွက်ပြေးလာတယ်လို့ TBS News သတင်းဌာနကဖော်ပြထားပါတယ် AA ဖွဲ့ရဲ့ဝင်ရောက်တိုက်ခိုက်မှုကြောင့် BGB တပ်ဖွဲ့ဝင် 14ဦး ဘင်္ဂလားဒေ့ရှ် နိုင်ငံ ဘန်ဒါဘန် မြို့ကိုထွက်ပြေးက ဘင်္ဂလားဒေ့ရှ် နယ်သားဆောင်တပ် BGB စီမှဝင်ရောက်ခိုလုံခဲ့တယ်လို့ BGB ကိုယ်ကဲရေးမှူး မိုဟာမက် ဆိုင်ဖူ အစ္စလမ် ကပြောကြားပါတယ် အမိမဖော်လို့တဲ့အစိုးရထိတ်တဲ့အရာရှိတအူးကလည်းမြန်မာနယ်သားဆောင်တပ်ဖွဲ့တပ်သား 14ဦးဟာ မနေ့ကမနေ့ကဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုဝင်ရောက်လာပြီးသူတို့ရဲ့လက်နက်တွေကိုဘင်္ဂလားဒေ့ရှ်နယ်သားဆောင်တပ်ကိုအလိုက်ပါပြီလို့ပြောပါတယ် တူမီဒနတ်တွေမီးပွင့်ရာကနေခုခံတွလန်စစ်အထိရွေလျားလာခဲ့တဲ့နှွေးတော်လန်ရဲ့အစွမ်းအစာကိုမိစ္ဆာတွေအိတ်ရာမလိမ့်နိုင်အောင်ထွက်ပြေးနေကြရပြီလို့ဟိုမပြောချင်ပဲပြောလိုက်ရပါတယ်တမရတော်သားအမိတမရတော်သားအဖဆိုတဲ့ယုံနန်းစကားတွေကြားမှာဂုတိဇုံလုံးကန့်နေသူတွေကတော့သူတို့ကိုသေရင်းနဲ့မောင်းချနေတဲ့ဘိုးချုပ်ကြီးတွေကိုယိုသေးမြန်တို့ လက်ဆောင်မိုးနေပေမဲ့ပြည်သူသားအမိပြည်သူသားအဖလို့တံပိုးထားသူတွေကတော့ပြည်သူရင်ခွင်ခိုလုံနေကြပါပြီပြည်သူတရားလုံးထောက်ခံယုံကြည်တနိုင်ငံလုံးຫນွေဥစည်းဆိုတဲ့လမ်းကြောင်းမှာစစ်အာဏာရှင်စနစ်ဟောင်းကိုတပြောင်းပြောင်းရိုက်ချိုးနေတာဟာຫນွေဥတော်လန်ရေးဖြစ်ပါတယ်ကချင်လွတ်လပ်ရေးတမရော KINE နေနဲ့2024လေးခုနှစ်တည်းမှာကချင်ပြည်နယ်တွေက စစ်စခန်းကြီး 9 ခုအပါအဝင် သစ္စခန်းပေါင်း 10 ခုဝင်ကျင်ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ မန်စီမြို့နယ်တွေကဆိုရင်ခေါင်းငူရန်သစ္စခန်းကိုဇန်နဝါရီ 19ရက် မန်ဝင်းကြီးစခန်းကိုဇန်နဝါရီ 21ရက် ကိုင်ထိပ်သစ္စခန်းကိုလည်းဇန်နဝါရီ 29ရက်နေ့ ဘလောင်ဒိဆာကျေးရွာအခြေစိုက်စခန်းကို Fairfire နေရာဒီမှာအတိအသေးသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ တနိုင်းမြို့နယ်မှာဆိုရင်တနိုင်းဒါကာစလာအိုခန်းတလူးစလိခိတ်စစေးဘျူအကုံခလာရရှစ်ဆက်ချောက်ကို ဇန်နဝါရီ 28ရက်နေ့ ဖားကန့်ဆိုရင်ဝေခါစခန်းကိုဇန်နဝါရီ 29ရက် နန်သိန်းဘျူအကုံကို Fairfire နှစ်ရက်ဒီမှာသိမ်းပိုက်နိုင်ခဲ့တာပါတမရော်ကနေအကျန်းဖက်စစ်တပ်လို့ခေါ်ရခံရကိုမကတိုင်းပြည်တရားစတာပြည်သူဗန္ဓာကအစရဲဘော်တွေရဲ့လစာအဆုံးခိုးဖွဲ့ထိုးထည့်နေကြတယ် စေဘိုလ်ကျုပ်တွေလက်ထက်မှာကိုဂျိုစီဘွားတက်မတော်ကြီးဖြစ်လာတဲ့အခါကျတော့တိုက်ရိုက်ခိုက်ရည်ညံ့ဖင်းလာတာအဆမ်းမဟုတ်ပါဘူးခင်မီလက်တင်တွေတက်စင်ထားပေမဲ့စိတ်ဓာတ်တွေအောက်တန်းကျလာတဲ့အခါစစ်တပ်ဆိုတဲ့စကားလုံးဟာပြည်သူလူထုရဲ့အမိုက်ဘုံတွေရောက်သွားရတော့တာပါပဲစစ်တပ်ကအစိုးရဘက်ကမဆလာလိုဘာလိုတော့မှစစ်တပ်ကိုသူကစိညက်ကနဲ့ထိန်သေးတယ် အဲ့ဒီခုနင်းခင်မှာနာဝတာခင်နာအဖခင်မှာသူကလက်ညှိုးပေးလိုက်သူဖြစ်တော့တန်းမှုတွေစားညလို့စားစစ်တပ်ကိုကောင်းကောင်းမတီဆောက်ဘူးတဲ့တန်းမှုတွေကိုလည်းကောင်းကောင်းမတီဆောက်ပေးဘူးဖြစ်ဖြစ်အဲ့တော့ဒီနာကာစာဘက်မှာလည်းသူကအပြော်မလေးအဲနာဝတာလိုနာအဖလိုခင်မှာလည်းသူကငင်းငင်းအပြစ်ခံရဆင်းရေးဘာကြီးလို့ထားတဲ့ခါကျတော့တက်ကတိုက်ခိုက်ရလဲတော့တော်တော်ကြာသွားတော့ တော်တော်များနေပါပြီပြိုတဲ့လက္ခဏာတွေစတွေ့နေရပါကောင်းပြီညွန့်ပြီဆိုတဲ့စကားလုံးတွေနဲ့မှိုင်းတိုက်ထားပေမဲ့ຫນွေဥတော်လန်ရေးသုံးနေအတွင်းမှာပြည်သူလူထုဟာစစ်တပ်ဘက်မှာမရှိသလိုဘိုးချုပ်ကြီးတွေဟာလည်းစစ်တပ်ဘက်မှာမရှိပါဘူးသူတို့လူတစုအတွက်သာစစ်တပ်ကိုအသုံးချနေမှစစ်တပ်ကိုသူတို့အာဏာရှင်တစုဘက်မှာရှိဖို့ပဲသိမ်းသွင်း အသုံးချသေရင်းပို့နေမယ်သိသွားကြပါပြီ။ဒီကစစ်ကောင်စီလှုပ်ရှားနေတဲ့ဥယျာအခြေခံအင်အားဟာ၅လောင်းနဲ့မကျော်တော့ဘူးကျွန်တော်တို့ကယူဆပါတယ်။ဒါကြောင့်စစ်ကောင်စီဟာပြည်ထဲတော့မယ်စစ်ကောင်စီရဲ့တပ်ဟာလည်းနော်ပြည်ခွဲတော့မယ်လို့နိုင်ငံတကာပညာရှင်တွေရောပြည်ရင်းနဲ့လက်တွေ့ပုံကလက်တွေ့တိုက်ခိုက်နေတဲ့ မျိုးခံရင်းပြားစုတွေရတဲ့အခုကခက်ချက်ကြပါလေခင်စစ်ကောင်စီရဲ့လူမျိုးတပ်ဖွဲ့တွေရဲ့နော်ဒီစီးရနော်ကြာဆုံးကနော်အစ
ဆုံးစုံအကြည့်မျိုးအကြခင်ရောက်ရှိတော့မယ်လို့တုံ့ပြန်နေကြပါခင်ကဲအစမှအစုံခစ်ကိုပြောင်းအောင်ခေါင်းကိုပြစ်တဲ့အချင်းကစပြီးတနင်္ဂနွေလုံးကိုမီးရှို့ဘုံကျဲပြည်သူကိုရန်သူလို့သဘောထားအောင်မကအခုတော့စစ်မှုထမ်းဥပဒေကိုအသက်သွင်းဖို့ကြိုးစားပြီးပြည်သူချင်းချင်းတတ်ဖြတ်ဖို့ရုပ်မာတဲ့အကြံတွေလှုပ်လာပြန်ပါပြီ88မျိုးစဲငိမ့်ချိုင်းနဲ့ပွင်လင်းလူအဖွဲ့ကြီးခေါင်းဆောင်ကိုမင်းကိုနရဲ့တိုက်တွန်းချက်ကိုပြန်လည်နားဆင်စေချင်ပါတယ်ခင်ဗျာစစ်မှုထမ်းပေါ်အာဓမဆင့်ခေါင်မှုတွေကိုလွတ်မြောက်နိုင်မြေထွက်လာတဲ့နီလန်းအပြင်တခြားနီလန်းတွေနဲ့ဆန့်ကျင်တွန်းလှန်ကြဖို့88မျိုးစဲကိုမင်းကိုနိုင်ကတိုက်တွန်းလိုက်ပါတယ်စစ်တပ်ထဲမဝင်မဲ့အဖမ်းခံပြီးထောင်ထဲဝင်လိုက်မယ်လို့အလွယ်မတွေးစေချင်ပဲထောင်ထဲဝင်လိုက်မှထောင်သားဖြစ်သွားရင်လူသားတိုင်းသုံးမကိုနားလည်မယ်ထင်ကြောင်းသူ့ရဲ့လူမှုကွန်ရက်ကနေပြောထားပါဗျ။စစ်မှုထမ်းဖို့စင့်ခေါ်ရေးစစ်စေရေးဘုတ်အဖွဲ့တွေကပြည်သူကိုငွေညစ်ပြီးနှိမ့်မဲ့အရေးမှာတိုက်ချင်းတိုက်ပြည်သူဘက်ကပဲတိုက်မယ်လို့အတိပေးလာသူအပေါင်းလဲအဆအဆပြင်ဆင်ထားကြဖို့လည်းပြောထားပါဗျ။